ိတိုင်းဒေသကြီး60ခရိုင်မြစ်သားမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်း၍အပွန်ချိန်ထိန်းညီဤပညာတုတ်တက်ရေးအလေးထားဆောင်ရွက်ပြီးအသိပညာပေးဆွေးနွေးပွဲတော်ရှိုးကိုယမန်နေ့မွန်းလွဲပိုင်းအချိန်ကမြို့နယ်လူထုအခြေပြုဗဟုဌာန Community Center ခန်းမတွင်ယခုလိုဆွေးနွေးဆောင်ရွက်ခဲ့ပါရဲ့ရှင်မင်္ဂလာပါရှင်ကျမကတော့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါက်စီယူတီဖြစ်ပါရဲ့ရှင်မင်္ဂလာပါကိုကြီးဟုတ်ကဲ့မင်္ဂလာပါကိုကြီးရဲ့ရာထူးနဲ့ဌာနလေးကိုမိတ်ဆက်ပေးပါအောင်ရှင်ကျွန်တော်ကတော့ကြောက်ဆက်ခိုင်ပတ်ဝန်းကျင်ထင်းတဲ့ဦးစီးဌာနမှာဒုတိယဦးစီးမှုဦးတော်ထူပါမယ်ဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။2024ခုနှစ်ဇွန်လ26ရက်နေ့မှာကြာရောက်မယ်ကမ္ဘာအေးပီပစ္စည်းများနည်းရဲ့စာပုံလေးအကြောင်းကိုလည်းပြောပြပေးပါအောင်ရှင်။ဟုတ်ပါဗျ။2024ခုနှစ်ဇွန်လ26ရက်နေ့မှာကြာရောက်မယ်ကမ္ဘာအေးပီပစ္စည်းများနည်းစာပုံလေးကတော့အပူချိန်ထိန်းညိပညာတိုးတက်ရေးအလေးထားဆောင်ရွက်ပြီးတမ်ပလီရှာမတာအစလတလီစံပေါ်လေးပဲဖြစ်ပါတယ်ဗျ။ကမ္ဘာအေးပီပစ္စည်းများနဲ့ဆောင်ရွက်ရခြင်းရဲ့ရည်ရွယ်ချက်ကိုပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါဗျ။အကျွန်တော်တို့နိုင်စဉ်လူနေဘဝတွေမှာဆိုရင်အေးပီနည်းပညာတွေရေးပါပုံနဲ့ပြုလို့ရှိရင်အဆင့်မြင့်အေးပီနည်းပညာတွေကိုရွေးချယ်အသုံးပြုခြင်းတွေနောင်လာမဲ့အနာဂတ်မျိုးဆက်တစ်တွေရဲ့ပတ်ဝန်းကျင်တာယာရေးအတွက်ကျွန်တော်တို့အလေးထားလိုက်နာဆောင်ရွက်နေဖို့တည်ရှိစေရန်ရည်ရွယ်ပါတယ်ဗျ။ဟုတ်ကဲ့ပါရှင်။အေးပီပစ္စည်းရဲ့အတိတ်ပဲကိုရှင်းလင်းပြောကြားပေးပါအောင်ရှင်။အေးပီပစ္စည်းဆိုတာကတော့ကျွန်တော်တို့အေးပီချင်းပြုလို့ရှိရင်ရေခဲစေခြင်းစသည်တို့အတွက်အသုံးပြုတဲ့ဒွဲ့ပစ္စည်းပဲဖြစ်ပါတယ်ဗျဒီဒွဲ့ပစ္စည်းတွေအရဆိုရင်အပူပြောင်းလဲမှုဖြစ်စဉ်မှာတစ်ဆင့်အေးပီလိုတဲ့နေရာမှာအပူကိုဆုပ်ယူပြီးတော့အခြားတဲ့နေရာပေါ့ပြင်ပတို့ကိုထုတ်လွတ်ပါတယ်ပြုလို့ရှိရင်အေးပီပစ္စည်းတွေအရဆိုလို့ရှိရင်အေးတက်ထုတ်ပေးနိုင်ရင်တော့အပူပြောင်းလဲမှုကွန်တီတီတွေရှိကြပါတယ်ဒါအပြင်ပေါ့ကျွန်တော်လူတီများတဲ့အေးပီဒွဲ့ပစ္စည်းတွေမှာဆိုရင်ကလိုရိုဖလူရိုကာဗွန် CFC လို့ခေါ်တယ်ပြုလို့ဖိုက်တိုဖလူရိုကာဗွန် AFC နဲ့ဟိုက်ဒရိုကလိုရိုဖလူရိုကာဗွန်HCSC စားတဲ့ဟာတွေဆိုရင်ကလိုရင်းကိုအခြေခံတဲ့ AB ပစ္စည်းတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ AB ပစ္စည်းများရဲ့အရေးပါသုံးပုံအကြောင်းကိုဆက်လက်ဆွေးနွေးပြပါအောင်ရှင်။ဟုတ်ကဲ့ပါဗျ။ AB ပစ္စည်းများကိုကျွန်တော်တို့အိမ်သုံးပစ္စည်းတွေဖြစ်တဲ့၄ AB ဇက်တွေ၊ရေခဲတက်တာတွေ၊ရေခဲဇက်တွေနဲ့ဆူထိုင်းမှုထိန်းဇက်တွေမှာတောင်းထက်တွင်းအသုံးပြုတာတွေလည်းရှိပါတယ်။ပြောချင်ရေခဲဇက်ကြီးများ A ကန်းနဲ့၄ AB ဇက်တက်ဆင်ထားတဲ့ရင်နဲ့ကုနေနာနေမှာလည်းကျွန်တော်တို့အသုံးပြုတာတွေလည်းရှိပါတယ်။ကာကဲဈေးတွေတွေးတားစားတဲ့တရှိနမူနာတွေနဲ့အစားဆေးပစ္စည်းများရဲ့အယူဒီအန်တီတင်များကိုထိန်းပေးနိုင်တဲ့လေးပေးဆက်တက်စင်တာတော့ရင်များတယ်လို့ကျွန်တော်အေးပေးဒက်ပစ္စည်းကိုအသုံးပြုလည်းရှိပါတယ်။ဟုတ်ကဲ့ပါ။ဒါအပြင်ပေါ့နော်အသီးနှံများအသားငါအခြားစားစရာများတည်ဆောင်ရန်အတွက်ပေါ့ကဘာပေါ်တွေအေးပေးဆက်များတက်စင်ထားတဲ့ကုန်တင်ကလေးတန်းကန်နဲ့အေးပေးထားတဲ့အစားအစာတိုးလောင်ရုံများဒုတဲ့တန်း600ကန်ဒီနှစ်စဉ်အစားစာတန်ပေါင်း400ခန့်ကိုမပုတ်မတိုးလေလုံးမှုမရှိစေရေးထိန်းသိမ်းဆောင်ရွက်ပေးရတာပဲဖြစ်ပါတယ်။ဒါတရားဆိုရင်ကျွန်တော်တို့ AB ဒွက်ပစ္စည်းရဲ့အရေးပါအသုံးဝင်မှုတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ AB ပစ္စည်းများကြောင့်လူနေမှုအဆင့်တန်းနေမြင့်တက်လာသလိုပဲ၎င်းတို့ကြောင့်မလို့လူသားရေးအတွက်စိုးကျိုးတွေရှိရင်လည်းဆွေးနွေးပြပါအောင်ရှင်။ဟုတ်ကဲ့ပါဗျ။ကျွန်တော်ရှေ့မှဆွေးနွေးခဲ့တယ်လို့ပဲနော်။ရေကဲတက်တာရဲ့ပြီးလို့ရှိရင်လေးပစ္စည်းအပါအဝင်ပေါ့ AB ဆက်ပစ္စည်းများလူအသုံးဆောင်အဲလုပ်ငန်းခွင်များလုပ်ငန်းခွင်တွေမှာလိုစွာအသုံးဝင်တော်လည်းပဲပေါ့တော်၎င်းတို့မှာထပ်တွင်အသုံးပြုတဲ့ AP ဒွက်ပစ္စည်းအချို့မှာဆိုအိုဇုန်းလောက်ကိုပျက်စီးစေတဲ့ဒွက်ပစ္စည်းများဖြစ်ပြီးတော့ကဘာကြီးပူနေမှုအလားအလာကိုမြင့်စေတဲ့ဒွက်ပစ္စည်းတွေပဲဖြစ်ပါတယ်အိုဇုန်းလောက်ပျက်စီးမဲ့ဆိုရင်ကဘာမြေပေါ်ကိုအန္တရာယ်ကြီးမားတဲ့ခဲလွန်ရောင်ကြီးကိုကြားရောက်ပြီးတော့အပူချိန်လုပ်ငန်းကြီးတွေဖြစ်ပေါ်လာနိုင်မယ်ပြီးလို့ချင်းကဘာမြောက်ပိုင်းမှာရှိတဲ့ရေခဲတောင်တွေအေးပြေပြီးတော့ရေကြီးကြီးရှည်မှုတွေဖြစ်မယ်ရေတိုက်စားခြင်းကြောင့်ပဲမြေပြိုမှုတောင်ပြိုမှုတွေဖြစ်နိုင်တယ်အချိန်ကမှမိုးရွာတုံးမှုတွေကြောင့်ပဲအောင်ရေချာခြင်းစသည်ကဲ့သို့ရာသီဥတုဖောက်ပြန်မှုတွေဖြစ်ပေါ်လာနိုင်ပါတယ်ဟုတ်ကဲ့ပါရှင်အေးပေးတဲ့ပစ္စည်းတွေကြောင့်ပတ်ဝန်းကျင်ထိခိုက်မှုမရှိစေရိုင်းနာဆိုင်ရိုင်းမြင့်နီးလက်များကိုအကြံပြုဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါဗျတားမြစ်ထားတဲ့အာတနူးကတ်နဲ့ကဘာပူနေမှုအလားအလာမြင်ပါတဲ့အေးပေးပစ္စည်းများကိုကျွန်တော်အသုံးမပြုပဲပေါ့နော် Global Warming Potential နဲ့တဲ့ AFC 32ရဲ့ဒါပြီးလို့ရှိရင် AC290 တို့ပါဝင်တဲ့အေးပေးပစ္စည်းများကိုဒါကျွန်တော်တို့အသုံးပြုတင်ပါတယ်ပြီးလို့ရှင်ဟိုက်ဒရိုကာဗွန်အုပ်စုဖြစ်တဲ့ AB ဓာတ်ပစ္စည်းတွေကတော့ GWP အတမုန်နေတဲ့အတွက်ပေါ့နော်တဘာပါဝင်ခြင်းကိုထိခိုက်မှုနည်းစေတဲ့ဓာတ်ပစ္စည်းတွေပဲဖြစ်ပါတယ်အခြားအစားတို့ဓာတ်ပစ္စည်းများရှိပေမဲ့လည်းမိတောက်လွယ်မှုခရီးမြင့်မာမှုနဲ့အစိတ်တောက်ဖြစ်စဉ်မှုတွေကြောင့်ကျွန်တော်ဂရုပြုသုံးဆဖို့လိုအပ်ပါတယ်လေး AB ဓာတ်ပစ္စည်းများနဲ့ပတ်သက်ပြီးတော့ဖြည့်စက်စင်းနေလို့သူများရှင်ဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ပါဗျာကျွန်တော်တို့ခင်မီနည်းပညာများကိုအသုံးပြုပြီးတော့စွန့်ရင်ခြေကြသုံးဆနိုင်တဲ့လေး AB ဇက်တွေကိုကျွန်တော်တို့အသုံးပြုမယ်ဆိုရင်အခကျင်းဝေကုန်ကြစေတက်တာရုံတာမကပါနဲ့ကဘာကြီးကိုပူနွေးစေတဲ့မှန်လုံအာနိတင်ဒံွေထုတ်လွှတ်မှုပမာဏကိုလည်းအထိုက်လောက်ချောချနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့
ဒါကြောင့်မလို့အပူချိန်ထိန်းညှိနည်းပညာများကိုစဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရင်းနဲ့ပဲဘဝပါဝင်ခြင်းနဲ့လာရောက်ညှိတွင်မှုရှိတဲ့နေ့စဉ်လူနေမှုဘဝပုံစံများဖန်တီးကြဖို့တိုက်တွန်းလိုပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါ။အခုလိုဆွေးနွေးပေးသွားတဲ့ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှာအခုကိုကျေးဇူးတင်ပါတယ်ရှင်။ဒီသတင်းကိုမြေသားပြန်ဆက်မှပေးပို့ချပါတယ်ရှင်။